ဝဲမင်လာပါခင်ဗျာဒီကနေ့မှာဘေးရင်လက္ခဏာစိတ်ဝင်စားတဲ့သူတွေသင်ချင်တဲ့သူတွေမှာပါရှိရမယ်အခြေခံလမ်းကြောင်းလေးအကြောင်းကိုပြန်လည်မျှဝေခြင်းပါတယ်မိမိတို့ရဲ့လက္ခဏာကိုမိမိတို့ကိုယ်တိုင်စစ်ကြည့်ပါထင်ရှားအောင်မြင်တဲ့လက္ခဏာဆရာတယောက်ပညာရှင်တယောက်အတတ်ပညာရှင်တယောက်မှာပါရှိတတ်တဲ့လက္ခဏာတွေကအဖြတ်မြင်ကင်းတဲ့လက်ဝါးပြင်ဖြစ်လေရှိပြီးတော့အောက်ပါအမှတ်သားတွေလည်းပါရှိနေတတ်ကြပါတယ်နံပါတ်၁ကလက်သန်းအောက်ကမြင်းတူပဲဖြစ်ပါတယ်အဲ့ဒီမြင်းတူကဘာနဲ့မှမထီရပါဘူး။နံပါတ်2ကတော့လက်တကြွယ်အောက်ကမြင်းတူပဲဖြစ်ပါတယ်။သူကလည်းဘာနဲ့မှမထီရပါဘူး။နံပါတ်3ကတော့လက်ညိုအောက်ကဆော်လမွန်လက်စွပ်ပဲဖြစ်ပါတယ်။နံပါတ်4ကတော့လက်တကြွယ်အောက်ကဂမ်ဘီယာကြက်ချီပဲဖြစ်ပါတယ်။နံပါတ်5ကတော့ညံလန်းဖျောက်ပြီးအပြားအခွားကအပေါ်ကိုကော့တက်နေခြင်းပဲဖြစ်ပါတယ်။နံပါတ်6ကတော့လက်အယောင်ကပန်းအယောင်ဖြစ်ရပါမယ်။နံပါတ်9လက်ဝါးက၄ဒေါက်ဆန်ဆန်ဖြစ်ရပါမယ်။နံပါတ်၈ကတော့လက်တန်အောင်ဗုဒ္ဓဟူဂျိုခုံမိုးမောက်ရပါမယ်။နံပါတ်၉ကတော့လက်ညိုအောင်ကြာသာပလေးဂျိုခုံမိုးမောက်ရပါမယ်။နံပါတ်၁၀လက်ခလေအောင်စနေဂျိုခုံမိုးမောက်ရပါမယ်။အဲ့ဒီလိုမိုးမောက်နေရင်ပိုစွမ်းပါမယ်။ဒီအချက်တွေပဲဖြစ်ပါတယ်။နောက်တစ်ခုကတော့မွေးရမြေဇာတိကနေခွာပြီးရက်ဝေးမှာအခြေချကြီးပွားမဲ့သူရဲ့လက်ဝါးပြင်မှာဘာတွေပါရမလဲ။ပုံမှန်ပြထားတဲ့လက္ခဏာမှာတော့နံပါတ်၁ကံလန်းကလက်ခလေအထိတက်နေပါတယ်။နံပါတ်2ကတော့အသက်လမ်းကတနင်္လာကျိုးခုံအထိဆင်းနေပါတယ်။နံပါတ်3ကတော့အသက်လမ်းရဲ့အောက်ခြေမှာအခွဲအခွားတွေထွက်နေပါတယ်။နံပါတ်4ကတော့ကြာသာပလေးကျိုးခုံတနင်္ကနွေကျိုးခုံဗုဒ္ဓဟူကျိုးခုံတွေမိုးမောင်းနေရပါမယ်။ဒီအချက်လက်တွေနဲ့ပြည့်စုံရင်တော့သူ့ရဲ့ရည်မှန်းချက်တွေပြည့်စုံပြီးသူ့လိုရာကိုသူရပါလိမ့်မယ်။အားလုံးကိုခြုံငုံလိုက်မယ်ဆိုရင်တော့အာနာပါဝါနဲ့ဂုံသိက္ခာရှိမဲ့သူလို့ကောက်ချက်ချရပါလိမ့်မယ်။နောက်ဆုံးတစ်ခုကတော့ကံလန်းအောက်ခြေကကျုံမဲ့ဖြစ်ပါတယ်။တင်းရဲ့လက်ထဲမှာသူရှိနေတော့တင်းရဲ့ငွေကြေးနဲ့ပတ်သက်ပြီးတတိထားရပါတော့မယ်ငွေကြေးကံမကောင်းတတ်ပါဘူးအကျွေးကြီးကြီးတွေတင်တတ်ပါတယ်တတိထားနေမှာတော်ကကြပါမယ်ငွေကြေးကံမကောင်းဖြစ်နေချိန်မှာအခြေငားတွေလည်းမလုံသင့်ပါဘူးအမှုခင်းတွေဖြစ်ရင်ပြဿနာပိုလျှောက်တတ်ပါတယ်ဒီကျွန်းကအမြဲရှိနေမှာတော့မဟုတ်ပါဘူးသူပျောက်သွားတဲ့နေ့ကျရင်တော့တင်းရဲ့ကံကြမ္မာကပြန်ကောင်းလာပါလိမ့်မယ်ဒီကနေ့လက္ခဏာဘူးတုတ္တလေးကတော့ဒီလောက်ပါပဲအားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ